ju ye tha ro he mo le ne bi be ne kwe main kle ga nin ni aw aim lo la kwe nyi be nya ma ait khin nong ga di minet so so no ma phit me so khu ro le tan chao khaw le ma no chat ton le ma cha no sat tan naw ma gyu sai nai ma la he lo ma ye tha ro di ma ame minet sa pin tha de so ba bi me me ye tamin nya amu ro twa shao le che ye ni ya ne ai ya win naw cha twa lo ba kha rai so mit tamin wiriya ma ne ba wo ဒီနေ့လေတရားရုံးမှာအရေးကြီးရှောက်လဲချက်ရှိရမို့ဝအောင်ကိုမအိပ်ရပြန်အောင်နင်းနေအောင်ပေါ့လေရုံးပရက်ကြမှာပဲအတိုးချပြီးတဝကြီးအိပ်ပြစ်လိုက်အောင်ပါပဲအမလီမမင်းကြီးမှပြောခွာညိုရှင်းမမေမမေရလဲဗာများပြောရှင်သေးရတော့ဒီမှာမျက်နှာသစ်သွားတက်ရတော့မှစိတ်မဖြောက်တော့မြ мян လို့ဖို့ပြောတာပါအေးညှိကြနေတာနဲ့ဒီမှာမနှက်စာတွေအေးကုန်တော့မယ်ယုံချင်းလည်းသွားရအောင်မယ်လीတကယ်လဲညှိဟာလीဗာလုံးလုံးကိုကြာနေတော့တာပဲပြိုခွာညိုမဟုတ်ပဲပြိုကြာဖို့ဖြစ်နေပါဘကောအေးကြာတာမဟုတ်ဘူးမမေရေပြိုခွာညိုတို့ကတေချောင်လှုပ်တက်တာမမေအသိပါနော်ကဲကဲလာပါတော့ထိုင်ပါတော့သုံးဆောင်ပါတော့အေးပြောတော့ဖြစ်ယုံသွားရမှာအရေးကြီးတယ်ဆိုရှောက်လေးချက်ကအေးပါပါတယ်ဆိုကဲရှင်းနေမလေးကိုအမေတခုလောက်စစ်မေးခြင်းသေးမမေထမင်းကြွားလဲစားလို့ကောင်းလိုက်တာမမေလက်ဖက်ရလဲမှွေးပြီးအရသာရှိလိုက်တာဒီတိုင်းဆိုရင်တော့ပြုခွာညိုတို့ဝိတ်တက်မှာတော့စိုးရင်တရာဖြစ်နေပြီအမလီစကားမလဲပါနဲ့ပြုခွာညိုလုံမကိုမေးတာသာဖြေပါအောင်ဟာမမေကလည်းဘယ်တော့မေးကိုမေးလို့လဲအချင်းချင်းမေးခဲ့ပြီးပါပြီမေးသွားတယ်ဆိုရင်လည်းထပ်မေးရတာပေါ့ကဲညီးဘယ်တော့အိမ်တော်ပြုမလို့ဟာမမေကလည်းဒါပဲမေးနေရပဲဒီမေးကိုမဖြေလို့မရဘူးလားမရပါဘူးမရပါဘူးဖြေစမ်းပါဒီမနဲ့တော့မဖြစ်သေး၍ရုံသွားခွင့်ကိုမပေးဘူးတော်ရှင်နေခက်တယ်မမေမမေသမီးမှာရည်စားမှမရှိသေးတော့ဘလို့လို့ဘသူနဲ့အိမ်တော်ပြုတ်ရမှာလဲရှက်ရှက်နဲ့ဝန်ခံရမယ်ဆိုရင်တော့ဒီဘုရားမှာမမေရှာပေးမှအိမ်တော်ပြုတ်ရမယ်သူပါမမေဖះဖះတကယ်ပဲလားမိခွာညိုတကယ်ပါမမေရဲ့သမီးမှာချစ်သူလုံးဝမရှိတာပါဒီလောက်လပ်ပတဲ့ကိုခန္ဓာဒီလောက်ချစ်စရာကောင်းတဲ့မျက်နှာဒီလောက်ဉာဏ်ပညာထက်မြက်တဲ့သူအရာရာပြည့်စုံလုံးတဲ့ငါသမီးကိုမမြင်ရအောင်ယောက်ျားလေးတွေမျက်လုံးအားနည်းနေကြပြီထင်ပါရဲ့အဲ့လေငါသမီးကလှလုံးတော်လုံးနေတော့လဲတော်ယုံတော်ယုံယောက်ျားလေးတွေကမမှန်ရတာပဲဖြစ်မှာဟွအနုလက်နဲ့ရွှေကပ်ကိုကင်မှုရကတော်ယုံကိစ္စမှမဟုတ်တော့မေမေဟဲ့ဘာလဲအလန့်တကြားနဲ့မိခွာညိုရဲ့သမီးနောက်ကြတော့မေမိမိဘာသာပဲဒီဖြစ်ကိုစဉ်းစားနေတော့သမီးကတော့တရားရုံကိုသွားမှဖြစ်တော့မှာမို့သွားပြီနော်မေမေမနှက်စားအတွက်ကျေးဇူးပဲနော်မိမိအတွက်ပျော်ရွှင်တဲ့နေ့လေးဖြစ်ပါစေဘိုင်ဘိုင်အမေအမေနှုတ်ဆက်ပုံကဗိုလ်ဆန္ဒကြီးလားဒီအမေကလည်းခင်နှောက်မကြပါဘူးနော်ငါသမီးရှင်းနေမှချောချောလေးပြောခွာညို့အတွက်လေဒီနေ့ဟာကံကောင်းတဲ့နေ့လေးဖြစ်ပါစေဟဲ့ဟဲ့စပိန်ကလည်းတိထားပြီးစီအောင်နော်ကဲဒီကလေးမအလောတကြီးနဲ့ထွက်သားလိုက်တာကြားတော်ကြားရလားမသိပါဘူးကွယ်ခုကကလေးတွေများခပ်ပနေတာလေသူတို့ညံတော့လေသူတို့စိတ်ကြီးပါပဲလားတော်ယူကျောက်ဆိုင်ကမောက်ပြီးလဲနေပါလားဘလို့ဖြစ်တာလဲဒုက္ခပါလေအမလီနာလိုက်တာရှင်ညီမလေးဘာဖြစ်တာလဲဆိုင်ကမောက်တော့လို့အမကိုညီပေးပါနော်ကျမဆေးပို့ဝေးပါရှင်ဒုက္ခပါပဲဘလို့လို့အောင်လဲအမကလည်းအရေးတကြီးယုံကြည်ရှိနေတာအမကိုညီပါနော်ပြဿနာပဲယုံကလည်းအခုသွားမှမိမယ်သူ့ကိုကူညီလဲတရားရုံးကနောက်ကြတော့မယ်ဖြစ်သေးပါဘူးသူ့ကိုကူညီလိုက်ရင်ခဏနဲ့ပြီးမှာမဟုတ်ဘူးငါတရားတော်ကလည်းအရေးကြီးနေတာအမပဲသွားမလို့လေကျမကိုကူညီပြပါနော်အမညီမလေးရဲ့အမအရင်ကူညီချင်တယ်ဒါပေမဲ့လေအမကိစ္စအရင်အရေးကြီးနေလို့သွားမှဖြစ်မှာတရားရုံးကိုအချိန်မီမရောက်ရင်အမအမှုရှုံးသွားလိမ့်မယ်အမကိုခွင့်လွတ်ပါနော်အမသွားမှဖြစ်မှာညီမလေးကိုကူညီရတဲ့သူပေါ်လာပါစီနော်အမလိုက်တာဟယ်လိုလည်းမရကျွန်တော်ကြိုးပြီးထင်းနေဟိုမှာဆက်ပေးနေလို့တောက်လာနေက
कुनी डाउ मावा बे अगु अगु जमा अगु कुनी बे बा हाँ हम अमिंगली डे उल्लामी मा लेरी वाला साइके मारो ने टूरे मा सेंची उमा बे अगु अगु जमा सिंह पोबे बानो हाँ पोबे यामा बो ब्लू पिट डाले निमा ये ओ मियो मा सोलो अगु का शिमारी लपे इसाइन पाइशन कुप्या दुबा ओ निमा ले था ไซเคิลก็เลยไม่ก้าวหนออกูเสบิงเนี่ยเลยไม่ผิดปูดิรอซื้อหูฟงเสบิงมั้ยญาติมาเลยคณะส่งเนาะลูน่าติงก้าขอไล่มั้ยโหโอเคเจซุติมมาเลยอกูโหลตลอดก้าวกุนเนี่ยตุ้ยอ่ะลูกเกซื้อหูก้าวกูฟงเสร็จไล่ไปคณะนี้တော့ตีขันไล่ไปญาติมาโอเคจม้าอะเมียเน็บผู่บาရှင်อกูเจซุติมมาเลย ညီမဒီမှာလဲနေတာဘယ်လောက်ကြာပြီလဲဘသူမှမတွေ့ကြဘူးလားခုနကတည်းကအမောက်ကြောင့်ကိုကိုကြီးတောင်းမိမဲ့မရခဲ့ဘူးရှင်းနေတဲ့သူပါတဲ့အကိုရေသူကတရားရုံးမှာရုံချင်းအရေးကြီးလို့ကိုကြီးလို့မရဘူးတဲ့သူကကိုကြီးမဲ့သူတော်ကောင်းပေါ်လာပါစေလို့တော့ဆွတောင်းသွားပြီးသေးတယ်နောက်တော့ကိုရောက်လာတာပဲရှင်းညီမလေးကမင်းကိုထားသွားတာပေါ့ဒုက္ခရောက်နေတဲ့သူကိုဒီတိုင်းထားခဲ့တယ်ပေါ့အမ်ပါရဲ့ကွာရ
စိတ်တက်ကိုတိရတာပေါ့ဟောလူနာတင်ကားလာနေပြီတွားရအောင်ညီမလေးဖြည်းဖြည်းထဖြည်းဖြည်းထဟုတ်ကဲ့မောင်ပြဟိုမှာဧည့်သည်တွေရောက်လာတယ်နေရာပေးစပွဲတုတ်ဟုတ်ကဲ့ပေါ့မတော့မလဲမင်းမုံလာချားဟဲ့ကောင်ရင်နွေးကိုလည်းအစ်စ်လဲပေးလိုက်အောင်ဟုတ်ကဲ့ဟုတ်ကဲ့ပေါ့ဟောဟိုမှာတရားရုံးကရှေ့နေတွေလာပြီနေရာပေးလိုက်ဟာရှေ့နေဦးတော့ကြားလဲပါတကူအတော်ပဲငါတိချင်တာကိုမေးကြည့်မဟောရှေ့နေကြီးတွေပင်မန်းသွားကြပြီလားဗျဘာရီလို့သေးလဲစင်ပြေတာရှိရင်ပြောနော်အစင်ပြေပါတယ်ကိုပြသူရဲ့ဘာမှမလိုပါဘူးခုလိုလာပေးတာကျေးဇူးတင်ပါတယ်ဗျာဆရာကြီးတို့ကကျွန်တော်ရှင်မာရီရဲ့ကျေးဇူးရှင်တွေပါမလေးကိုပြသူရဲ့စီးပွားရေးတမပီတာပါရဲ့ဗျာဘာများပြောချင်တာမလို့ဒီလောက်တော့စကားပြင်ခံနေရတာလေဗျာကျုပ်တို့ကရှေ့နေတယ်ပါချက်ဆိုရင်ငကောကမီးတောက်ပါတည်ချင်တာလေးတခုရှိလို့ပါဗျာဘာတုံးဗျာဒီလိုဗျာဥတော့ကြရဲ့လမ်းမှာလူတယောက်ဆိုက်ကယ်မောက်ပြီးလဲနေတယ်ဆိုပါစို့သူ့ကိုကူညီမဲ့သူမရှိအဲ့ဒါတွေ့ရတာနဲ့မကူညီပဲရှောင်ထွက်သွားမယ်ထားခဲ့မယ်ဆိုရင်အပြစ်ဖြစ်သလားပြစ်မှုနောက်သလားတည်ချင်လို့ပါဗျာကြည့်ရတာမနက်ကကိစ္စထင်ပါရဲ့ဗျာ။ဗျာ။ဘာကိုပြောတာလဲဦးတောက်ကြာ။မနက်ကရှင်းနေမှလေးပြူခွာညုံကဒီအကြောင်းကိုပြောပြပြီးတော့စင်ကောင်းဖြစ်နေတယ်။ तू ယုံကိုလာမင်းကလေးတယောက်ဆိုက်ကမောက်တောင်မကူညီနိုင်ခဲ့လို့တဲ့။အော်။ तू ကဘာလို့မကူညီနိုင်တာလဲမသိဘူးနော်။ပြည်သူနီတီတော့တိလောက်ပါတယ်။ तू ကဒီနေ့ယုံချင်းရှိတယ်ဗျာ။ तू ရှောက်လဲရမယ့်တောင်းဝင်လည်းဖြစ်နေတော့ तू ကပြက်ကွက်လို့မရဘူးလေ။အမလေးဗျာ။ तू အမှုကဘာအမှုမို့ဒီလောက်ရေးကြည့်ရတာလဲ။ तू ရှေ့မှာလူတယောက်လုံးဒုက္ခဖြစ်နေတာကိုနားမနေနိုင်ပါဘူးဗျာ။အဲ့ဒါတော့သူနဲ့တွေ့မှပဲမေးပါတော့ဗျာ။အော်တခုတော့ကြိုပြောထားအောင်မယ်နော်။သူရှိနေလိုက်နေတဲ့မှုကလူကုန်ကူးမှုတဲ့။ဟင်။ဟုတ်တယ်။လူကုန်ကူးမှုတခုမှဒုက္ခရောက်နေတဲ့တရားလို့ဘက်ကနေပြီးတော့သူလိုက်ပြီးတော့အကျိုးဆောင်နေတာ။ဒီနေ့ကအမှုတွေအမိန့်ချတဲ့နေ့လေ။သူပြက်ကွက်လို့မှမရတာ။သူ့အမှုနိုင်သွားလားဗျ။နိုင်သွားပါလေ။ဟော။လူကုန်ကူးမှုမှာသူနိုင်သွားတယ်ဆိုတော့ခေသူတော့မဟုတ်တော့ဘူး။ဒါပေါ်ခေသူမဟုတ်ရင်လည်းမကဘူး။ရုပ်ကလည်းချောတယ်ကိုပြာသူကြီး။တဘောလည်းကောင်းတယ်။ဟင်း။ยีซ่าတော့မရှိသေးဘူးဗျအခြေအေးမှာကြာတော့နည်းနည်းခြာတဲ့ပုံပဲပြတင်းပေးတာနော်ဟာဗျာကျွန်တော်ကယူးယူးတက်တာပါဗျသူ့ကိုတွေ့တော့မတွေ့ဘူးပါဘူးဘွားတိစေးရောင်ဖုံးဆက်လာရဲ့ဗျစေးဖို့လာချင်းမအောင်ねဟိုလူနာလည်းတော်တော်တက်တာနေပြီပြောတယ်ဟုတ်လားအေးအေးစေးဟူသွားအောင်ပါပဲကဲဦးတောက်ချာကြီးကျွန်တော်စေးဟူသွားလိုက်အောင်မယ်နောက်မှဆက်ပြီးဆွေးနွေးကြတာပေါ့ကဲသွားလိုက်အောင်မယ်ကောင်းပါပြီဗျာကောင်းပါပြီကောင်းကိုလာပြီအကိုကိုကျေးဇူးတင်တယ်နော်
အကိုရဲ့ကျေးဇူးကိုမြန်နေတက်လုံးမှတ်ထားပါမယ်။ရပါတယ်ဗျာထားလိုက်ပါ။ကြုံလို့ကူညီရတာအခုရောတက်တာရဲ့လား။ဟုတ်တက်တာသွားပါပြီအကိုမြန်နေတက်တာသွားတာကိုပဲဝမ်းသာလာပါပြီ။အော်ဒါနဲ့သူက?အော်ဒါနဲ့မိတ်ဆက်ပေးရအောင်မယ်။သူကအမပြုခွာညိုးတဲ့ပြုခွာညိုးတဲ့လား။တွေ့ရတာဝမ်းသာပါတယ်။ဝမ်းသာပါတယ်ရှင်။မြန်နေဆိုင်ကယ်မောက်တော့အကိုရှင်ကရောက်လာတဲ့အမပါ။သူမှအချိန်မရှိလို့မကူညီပေးနိုင်ပဲထားခဲ့ရတာကိုစိတ်မကောင်းလို့အခုမှလာပေးတာ။အော်တိပီတိပီရှေ့နေမလေးဆိုပါတော့အင်းစိတ်လောက်ခွင့်တောင်းပြီးပြောပါရစေရိုင်းနေလို့တော့မထင်ပါနဲ့ဗျာပြောပါရှင်ရပါတယ်သိချင်တာလေးတခုပါဗျာအစဉ်သွေးကြည့်ရတာတော့ပြုခွာညိုကအဆင့်တန်းရှိတဲ့သူပါပဲဒါပေမဲ့ကိုယ့်မျက်စိရှိဒုက္ခရောက်နေတဲ့သူကိုဘလို့စိတ်မနှောနဲ့ဥပိ္ပခါပြုလစ်လူရှုနိုင်ပါလဲဗျာနှလုံးသားများမပါပီဘူးလားလို့မေးကြည့်ချင်တာပါပဲကျမတောင်းပန်ပါတယ်ရှင်ယဉ်ကျေးမှုနဲ့လူကျင့်ဝတ်မှာတော့ဒုက္ခရောက်သူကိုကူညီရမယ်ဆိုတာကျမသိပါတယ်ဒါပေမဲ့လေကျမမှလည်းအခက်ခဲရှိခဲ့တာပါဒီနေ့ကျမအတွက်အင်မတန်မှအရေးကြီးတဲ့ကိစ္စနဲ့တရားရုံးကိုအချိန်မီမရောက်ရင်မဖြစ်တဲ့အမှုအခင်ရှိနေလို့ပါရှင်။ဘလို့ရေးခဲမှုစေးုံမရောက်ရင်သွေးထွက်လွန်ပြီးတေးရမယ်သူတဲ့အရေးကြီးနေရတယ်ဗျာ။မေးခွင့်ရှိသလားမသိပေမဲ့မေးပြရစီဗျာ။မလောင်ပါနဲ့ရှင်။ကျမအကျိုးဆောင်ရတဲ့အမှုကလူကုန်ကူးမှုပါ။လူကုန်ကူးမှုဟလာအဲ့ဒါကမျက်နှင်းလေးဆိုင်ကဲမောက်ပြီးအသက်ပြောင်းရမယ့်ကိစ္စတဲ့အရေးပါနေသလားဗျာ။ပါပြီကောကိုပြတို့ရဲ့ကိုပြတို့လိုခေတ်ပညာတတ်လုပ်ငန်းရှင်ပရဟိတစိတ်တက်ရှိတဲ့လူတော်အခုလိုတွေးသေးရင်ဒါဟာဘလောက်လျှို့ဝှက်ပြီးခက်ခဲတဲ့အမှုလဲဆိုတာသိတာပါတယ်။တကယ်တော့လေလူကုန်ကူးခြင်းဆိုတာဥပဒေကိုစန့်ကျင်ပြီးမှားလဲလို့ရတဲ့ခုပဲရှင့်။ဟုတ်ပါပြီဟုတ်ပါပြီ။ကျွန်တော်ဝန်ခံပါတယ်။ကျွန်တော်သိမ့်မသိပါဘူး။စိတ်လည်းမဝင်စားခဲ့ပါဘူး။စိတ်ဝင်စားရမှာပေါ့။ကုပြတို့ရှင်ဈေးဝယ်သွားတဲ့အခါဖေပစ္စည်းကိုမစိုးဝင်နိုင်နဲ့မလား။ဟင်းဒီဟင်းရွက်တက်သီးဝလံဒါမှမဟုတ်အင်ကြီးအဝတ်ထည်အိမ်သုံးပစ္စည်းစသဖြင့်ပေါ့ရှင်။ဝယ်ပြီးပြီဆိုတာနဲ့အဲ့ဒီကုန်ပစ္စည်းဟာကုပြတို့ရဲ့အပိုင်ကုပြတို့ရဲ့ပစ္စည်းဖြစ်သွားပြီနော်။ဟုတ်တယ်လေ။ကျွန်တော်ဝယ်ထားတဲ့ဟာပဲကျွန်တော်ဘလို့တုံးတုံးပေါ့မဟုတ်ဘူးလားဟုတ်တာပေါ့ရှင်ဒါနဲ့လူတွေရောဈေးထဲမှာဝယ်လို့ရပါလားကိုပြသူဟာဗျာမဟုတ်တာပဲစိတ်မကောင်းစရာပဲကိုပြသူကဘာပေါ်မှာလူတချို့ဟာကုန်ပစ္စည်းတစ်ခုလိုရောင်းဝယ်ခြင်းခံနေရတယ်လူတူဦးတယောက်ရဲ့ပိုင်ဆိုင်မှုအောက်မှာထိန်းချုပ်ခံနေရပြီးတော့သူတို့ရဲ့အကျိုးမြတ်ထုံငွေရဖို့တသက်အတုံးချကုန်ပစ္စည်းတစ်ခုလိုဖြစ်နေပါတယ်ဥပမာပြောရရင်တစုံတယောက်ရဲ့သားမယားတွေအိမ်ဖော်တွေပြစ်တစားဒါမှမဟုတ်စိတ်ယုံအလုပ်ယုံတွေမှာအတင်းအဓမ္မအလုပ်လုပ်ဖို့ရောင်းစားခြင်းခံရတာမျိုးရှိပါတယ်ဒါရီအားလုံးကိုလူကုန်ကူးမှုလို့ခေါ်တယ်ဒါကတော့လုံးဝအထိပ်ပဲမရှိတဲ့စီးပွားရေးလုပ်ငန်းပဲမလုပ်သင့်ပါဘူးဗျာအေးလေရက်ဆက်လိုက်ကြတာလူကုန်ကူးမှုဆိုတာဥပဒေကိုစန့်ကျင်တဲ့လုပ်ရက်တစ်ခုပဲလူတယောက်ရဲ့အခွင့်အရေးတွေလွတ်လပ်ခွင့်တွေကိုချိုးဖောက်တာပဲလူတွေကဈေးပန်းတွေရပစ္စည်းလိုရောင်းစားရတဲ့အရာဝတ္ထုမှမဟုတ်တာအဲ့ဒါကိုကျွန်တော်သဘောတူတယ်တကယ်တော့လူတွေမှာဈေးနှုန်းနဲ့ဆုံးဖြတ်လို့မရတဲ့နှက်ရှိုင်းတဲ့တန်ဖိုးတွေရှိကြတယ်။လူတိုင်းမှာကိုယ်ပိုင်လွတ်လပ်ခွင့်နဲ့အခွင့်အရေးကိုယ်စီရှိကြတာပဲ။လူသားချင်းချင်းစာနာကျွနာထားပြီးအလေးထားအသိမဲ့ပြုကြဖို့လိုတယ်။မဟုတ်ဘူးလားပြုခွာညို။ဒါပေါ့ရှင်။ရပါတယ်ပြုခွာညို။ကန်လိုက်ပါ။တောင်းမှမှာတဲ့ကိုပြသူ၊ကျမချိန်းနာလေးတစ်ခုရှိနေလို့ပါ။ကျမသွားရုံပဲ။ညနေအမအောင်ခွင့်ပြုအောင်နော်။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်အမ။ကိုပြသူလည်းခွင့်ပြုပါအောင်နော်။ကောင်းပါပြီကောင်းပါပြီ။နောက်တစ်ခါတွေ့ချင်ပါသေးတယ်ပြုခွာညို။စကားဆက်ပြောချင်သေးတယ်ဗျာတွေ့ရအောင်ပါပေါ့ကူပြတို့ရေပြိုခွာညိုနဲ့ကူပြတို့တွေ့ကိုတွေ့ရအောင်ပါပါ In the like a time you when you care I tell a boy who much in a day la pare dona kaku young la msone Say like a word you boy retwe pa mya da re twe kho yu sa ne lo ba re da kaung chi ao ma si yin cha ne ကြည့်ကိုလာပအောင်ပြန်ပြီးတက်သွင်းမှုစူးစားတဲ့ခြေစူးပြူပြီးလူသားကိုစေကွက်သင်ရောင်းချတာရဲလိုက်ကြစမ်းပါ